လာပါကျွန်တော်ဒီနေ့သင်ခဲ့တာမှာတော့ laptop desktop ပေါ်က memory အကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ် memory တွေမှာလည်းကျွန်တော် CPU motherboard လို့ပဲ generation တွေရှိပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ပထမဆုံးမြင်နေရတဲ့ memory အကြောင်းလေးကကျွန်တော် DDR1 ဖြစ်ပါတယ်ဒီကောင်လေးကတော့ကျွန်တော် DDR2 ပါဒီကောင်လေးက DDR3 ဒီလေးက DDR4 ပေါ့နော်ဒီလေးကမပေါ်ခင်ကျွန်တော် SD RAM ဆိုလေးရှိပါသေးတယ်သူကကြတော့ဒီလိုဒီနား slot အရာလေးနှစ်ခုပါပါတယ်အဲနှစ်ခုပါတဲ့ဟာလေးနဲ့သူကmemory map နေနေကျွန်တော် 128 map လောက်ပဲလာတယ်ပေါ့နော် 256 map လည်းလာတယ်အဲ့လို memory ပမာဏအရင်နေတယ် 64 map တို့ဒီလိုမျိုးတွေလာတယ်ပေါ့နော် DDR1 မှာတော့ကျွန်တော် 512 လာတယ် 256 လာတယ် DDR2 မှာတော့ 1GB 2GB စသဖြင့်ပေါ့နော်လာတယ်ဒီလိုဆိုလို့ရှိရင်ကျွန်တော်ကဘယ်ဟာ DDR1 ဘယ်ဟာ DDR2 ဘယ်ဟာ DDR3 ဘယ်ဟာ DDR4 ဘယ်လိုခွဲမလဲပေါ့နော်ဒီမှာဆိုလို့ရှိရင်တို့ရဲ့ဒီ memory ပေါ်ကကျွန်တော် sticker လေးတွေမှာသူ memory နဲ့ပတ်သက်တဲ့အချက်အလက်လေးတွေရေးထားတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် 256 map ဒါကသူ့ရဲ့ RAM ပမာဏဖြစ်ပါတယ်ပြီးရင်ကျွန်တော် DDR လို့ရေးထားတယ်ဒါကသူ့ရဲ့ generation ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် 400 MHz ပေါ့ 400 MHz ဆိုတာကျွန်တော်ဒီ RAM ရဲ့မြန်နှုန်းပေါ့နော် MHz နဲ့အတိုင်းပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ DDR2 မှာတော့ K2 ဆိုပြီးတော့ပါပါတယ်နော် K2 ဒါမှမဟုတ်လို့ရှိရင် D2 ဒီလိုပုံစံမျိုးပါတယ်ပြီးလို့ရှိရင် DDR3 မှာကျတော့ကျွန်တော် PC3 ဆိုပြီးတော့ပါတယ် PC3 ကို3ထားပြီးတော့ GB ရမယ် DDR4 မှာကျတော့ကျွန်တော်တို့ဒီမှာ DDR4 လို့လည်းရေးတယ်ခါလေးကြရင် PC4 လို့လည်းရေးတယ်ဒီမှာဆိုလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်ကျွန်တော် PC4 လို့မြင်ရမှာဖြစ်ပါတယ်နော်ပြင်းသူ့ရဲ့မြန်နှုန်းလေးတွေဒီပုံမှာပါတယ်သူ့ရဲ့ RAM ပမာဏတွေပါတယ်ဒီမှာဆိုလို့ရှိရင် 8GB လို့ရေးထားတယ်ဒီမှာဆိုရင် 1GB ပေါ့နော်ဒီ memory မှာတော့ကျွန်တော်တို့ဒီပမာဏကိုရေးထားဒီနောက်မှာဖြစ်နေမှာ 4GB ပေါ့နော်ဒီကောင်လေးကအုပ်နေလို့ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်နောက်ထပ်ဒီ RAM ရဲ့ slot တည်နေရာလေးတွေကိုပြထားတယ်ဒီမှာဆိုလို့ရှိရင်သူ့ရဲ့ပုံမှာစိုက်ရတဲ့အရာလေးတွေပေါ့နော်ဒီအရာလေးတွေတော့ generation လိုက်နည်းချင်းဒီပြောင်းသွားတယ်ဒီမှာဆိုလို့ရှိရင် DDR မှာဆိုလို့ရှိရင် desktop DDR မှာဆိုလို့ရှိရင်ဒီဘက်မှာရှိ DDR2 မှာဆိုရင်တော့ slot လေးကနည်းနည်းလေး꿰သွားတယ်ဒါကြောင့်ကျွန်တော်က DDR1 စိုက်ထားတဲ့ပုံတွေကို DDR2 တွေစိုက်လို့မရဘူး DDR2 စိုက်ထားတဲ့ပုံတွေကို DDR1 တွေစိုက်လို့မရအောင်เนาะဒီမှာဆိုရင်သူ့ရဲ့ဒီမှာ dotted line နဲ့ပြထားတယ်DDR3 မှာကြတော့ကျွန်တော်ဘယ်ဘက်ကိုပို့ပြီးတော့ရွေ့သွားတယ် DDR2 နဲ့လုံးဝ꿰ပြသွားပါဘောเนาะပေဘက်ကိုရွေးသွားပြီးတော့ slot တွေကမတူတော့ DDR3 မှာတော့ DDR2 ရဲ့ညာဘက်ကိုကျွန်တော်ပြန်ပြီးတော့ရွှေ့သွားတယ် slot ဒီနေရာဒါကြောင့်ဒီတစ်ခုနဲ့တစ်ခု generation ပြောင်းလာပြီဆိုလို့ရှိရင်သူ့ရဲ့ငိုမူရင်းရှိနေတဲ့ DDR3 ပေါ့နော် version အဟောင်းမှာသွားပြီးတော့အစ်စ်ကိုသွားပြီးတော့တက်လို့မရအောင် laptop မှာဆိုရင်လည်းအဲ့တိုင်းပဲဒီမှာသူကတော့ RAM slot ဟာဒီကျွန်တော် desktop desktop RAM နေထက်တက်ဝက်လောက်ပဲရှိရပေါ့နော်ဒီမှာဆိုလို့ရှိရင်လည်း DDR1 ကျွန်တော်သူကကြတော့တိတ်ပြီးအကွာကြီးမဟုတ်ဘူး1နဲ့2နဲ့ဆိုလို့ရှိရင်ကျွန်တော်ပထမ generation အတိုင်းပဲဒီမှာဆိုလို့ရှိရင်နည်းနည်းလေးပဲကွာတယ်ဒါပေမဲ့လုံးဝစိုက်မရပါဘူးเนาะ DDR3 မှာဆိုရင်ဒီဘက်ညာဘက်ကိုနည်းနည်းချင်းညွှေ့လိုက် DDR4 မှာတော့ပို့ပြီးတော့အလဲကောင်းလားလောက်ကိုရောက်သွားတယ်เนาะသူက memory ရဲ့ generation လိုက်ဒီလိုပုံစံမျိုးပြောင်းသွားတာဖြစ်ပါတယ်ပြီးရင်သူ memory တွေမှာကျွန်တော် generation တွေမှာ speed ရရှိပါတယ်เนาะမဆိုရင်ဒါ2000 DDR1 ဆိုရင်2000ခုနှစ်ကထုတ်တာပါတယ်เนาะ DDR3 ဆိုလို့ရှိရင်2003ကထုတ်တာDDR4 ဆိုလို့ရှိရင်2012ခု DDR5 ကတော့အခုလက်ရှိလုံနေတုန်းပဲဗောနော်မပြီးသေးဘူးကျွန်တော်ဒီထွင်းနေတုန်းပဲဒီနှစ်လိုက်ပြောင်းလာတဲ့အချိန်မှာကျွန်တော်သုံးဆွဲတဲ့ boot rate တွေကလည်းတဖြည်းဖြည်းနဲ့နည်းလာတယ်ဗောနော်အဓိကတော့သူက power ဆက်တက်တောင်းလို့ထုတ်ပေးတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် DDR1 မှာဆိုလို့ရှိရင် 128 meg ကနေပြီးတော့စပြီးတော့ 1GB ရှိရဲ့တဲ့DDR2 မှာလည်း 128 meg ကနေ 4GB ရှိတယ်။ 4GB speed အလုပ်လုပ်တယ်ဗောနော chip ကကျွန်တော်ဒီ DDR3 မှာဆို 512 DDR4 မှာဆို 2GB ကနေ 16GB DDR5 ကျရင်တော့ 8GB ကနေ 64GB ရှိလိမ့်မယ်ဗောနော်လက်ရှိကျွန်တော်ဈေးဝယ်ထဲမှာတော့ DDR4 ထိရှိတယ်16GB ထိရှိတယ်ဗောနော် data transfer rate မှာဆိုရင် 200 နဲ့ 400 ကျအလုပ်လုပ်တယ် DDR2 မှာကျတော့ 400 နဲ့ 800 MHz ကျအလုပ်လုပ်တယ် DDR3 မှာဆိုရင် 800 နဲ့2133ဒီလှုပ်လို့တယ်ဗောနော် DDR4 မှာ1600 3000ကျအလုပ်လုပ်တယ်ဒါကိုရွေးချယ်တဲ့ဒီ MHz မြန်နှုန်းပေါ်ပူတည်ပြီးတော့အလုပ်လုပ်တာပို့ပြီးတော့ကွာသွားတယ်ဗောနော်တချို့ကကြောက်လဲဒီအမြင့်ဆုံးမှာစိုက်ရှင်နေဆိုရဲလူမျိုးကြီးကြတော့လဲ3200သူရဲ့ transfer rate အမြင့်ဆုံးထိစိုက်တယ်ဗောကျန်တဲ့ဂျားရဲကအလဲလက်ဟာတွေကတော့တိတ်ပြီးတော့ရွေးချယ်တယ်ရမလို့ဘူးဗောနော်အရင်တိတ်ပြီးတော့မကွာဘူးကိုတက်နိုင်တဲ့ဈေးနှုန်းနဲ့ရွေးချယ်ပြီးတော့စိုက်ရတာများပါတယ်နော်ဒီ cycle လေးမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ memory ရဲ့
မကဘိုက်တေကျွန်တော်ကစ်တေကိုပြထားတယ်เนาะဒီမှာ ST ဘက်မှာဆိုရင် 51216မှရှိတယ်ဒီတရားဝမ်းမှာဆိုရင် 1K အများဆုံးလာတယ်ဒီတရားဒူးမှာဆိုရင် 4K အများဆုံးလာတယ်ဒီတရားဒူးမှာဆိုရင်တော့ 8K အများဆုံးလာတယ်ဒီတရားဖုန်းမှာ 16K အများဆုံးလာတယ်ဒါက ဒါဆိုလို့ရှိရင်ကျွန်တော်တို့မက်မိုရီလေးဘယ်လိုရွေးပြီးတော့ဝယ်ရမယ်ပြီးမက်မိုရီရဲ့ဒီအပေါ်အစားသားလေးတွေကိုကြည့်ပြီးတော့မက်မိုရီဘယ်လိုခွဲရမယ်ဆိုတာလေးကိုအားနားလည်သွားပြီလို့ထင်ပါတယ်နော်ကိုယ့်ရဲ့ဒက်စ်တော့လပ်တော့ဒီမှာဆိုလို့ရှိရင်လည်းကြည့်ရခါမှာဘယ်ဟာဒီဒီယာတူလဲဘယ်ဟာဒီဒီယာ3လဲလုံးမျိုးတွေ class လဲခွဲလို့ရတယ်နော်များသောအားဖြင့်တော့ဒီအကွဲအကြောင်းလေးပေါ့နော်အ
ဒီလိုမျိုးလေးတွေခွဲထားတယ်သူ့ရဲ့မြန်နှုန်းနဲ့တူညီတဲ့မက်မိုရီကိုလဲတာပို့ပြီးတော့အဆင်ပြေပါတယ်เนาะဒီမြန်နှုန်းလေးတွေမကိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကမက်မိုရီရခါလေးကြာရင်အလုံးမလုပ်တာရှိပါတယ်ပြီးတော့မသာဘူးကစပုံးမလုပ်ဘူးဆိုလို့ရှိရင်လုံးမလုပ်ဘူးเนาะဒီလိုမျိုးတွေရှိတယ်ဒါကြောင့်အလေးအလတ်ဘုတ်တွေမှာဆိုလို့ရှိရင်เนาะမက်မိုရီကိုကိုယ်နဲ့ ไลฟ์แฟมเมอร์มาดาบุเนี่ยไลฟ์แฟมเมอร์မျိုးစားရွေးချယ်ပြီးတော့တုံးတာပို့ပြီးတော့အဆင်ပြေတယ်ไฮအန်နေမှာဆိုလို့ရှိရင်တော့အမြင့်ဆုံးနေစင်မှာဆိုလို့ရှိရင်တော့ဒီလိုမျိုးတုံးတောင်200ဟာမကာဟက်စ်မြန်နှုန်းရှိတယ်ဒီဒီယာ4မျိုးစားတွေကိုရွေးပြီးတော့စိုက်ကြတာများတယ်ဗောနော်ဒီဒီယာ3တို့ဒီလက်ရှိဆိုရင်ဒီဒီယာ2ဆိုတော်တော်လေးရှားပါးသွားပြီဒီဒီယာ3ရာရှိသေးတယ်ဒီဒီယာ3ဆိုလို့ရ
လို့ကတော့မရှိသလောက်ရှားသွားပြီဖြစ်ပါတယ်။ဒါဆိုရင်ကျွန်တော် memory ရဲ့မြန်နှုန်းလေးတွေနဲ့ memory ဘလို့ slot တွေဘလို့ကွာတယ်ဘလို့လေးတွေကျွန်တော်ရွေးချယ်ရမယ်ဆိုတာကိုသဘောပေါက်ပြီလို့ထင်ပါတယ်နော်။